ကျုပ်တရားတော့ကို့အဲ့လိုအပြိုကြီးဘာညာအဲ့ဒီပုံစံမျိုးလေးပဲထင်နေကျုပ်ကမစင်ညာမှာအခုဒီပြိုထင်နေလို့မစင်ညာမှာပိုတယ်မမရဲ့ဘာဖြစ်တယ်ညာဖြစ်တယ်ဒါပြိသက်ကူလဲကိုကလည်းဒါကလည်းချပြရမယ်တဘောမျိုးရှိရယ်မတော့ကတခုခုပေါ်ရှိုးသားတို့ဖြစ်နေမယ်အဲ့အဲ့ဒီပုံစံမျိုးပါအဲတဘောထားလဲအရန်ကြီးပါတယ်မတော့ပေါ့မလေးအဆသရရပေါ့နော်အဲ့လိုမျိုးပေါ့တော်လေးလေဟုတ်ပါတာဟုတ်ကျွန်တော်ကတော့ပြည့်ကြအောင်โอเคဘယ်တော့ဟောအဲ့ဒါလည်းနည်းအောင်ဒါပြည့်တဲ့ဒီစီနာဘယ်လိုဖြစ်ကလေးလဲဟောအဲ့ခါကျတော့ပြောတာပေါ့ဟဲအောက်မှာ comment လေးမတွန်းအပြိုးရင်းမဟုတ်ဘူးလားဟဲအခုမတွန်းချပြပြဟဲတိတော့မသိလိုက်ဘူးဘာပြအားပေးပါတယ်ဒါဘာပြအားပေးပါတချင်းလေးတွေအရန်ကြိုက်တာပေါ့နော်အံ့ဩဝါတာပေါ့နော်ဒါပေမဲ့ကို့အနေနဲ့ကျတော့လေဟိုကိုကဒါအမှန်တိုင်းပရိသတ်ကိုကိုကချပြတာအဲကိုရဲ့နီးစက်တဲ့အဆွေမျိုးမိတ်ဆွေပေါင်းသင်းနေရတာသိတာပေါ့တတော်များများပြိသက်ကမသိဘူးလေမသိတဲ့ခါကျတော့မတော်တာပြိသက်ကိုကိုကအမှန်တိုင်းကိုကချပြရမှာနော်ချပြတဲ့ခါကျမှဗာပြိသက်ကနောက်မဆိုမတော်ကတခုခုပေါ်ရှိုးသားလို့ဖြစ်နေမယ်အဲအဲ့ဒီပုံစံမျိုးပါအဲသဘောထားလဲအရန်ကြီးပါတယ်မတော်ပေါ့မလေးအဆသရရပေါ့နော်အဲ့လိုမျိုးပေါ့အတိဝါကြတော့တိဝါကြတော့ကို page ကိုစိတ်ဝင်စားသွားတယ်စိတ်ဝင်စားတဲ့ခါကျတော့ဟို follower တွေတအားများလာပြီးတော့ဟဲ့နေ့ပြင်ကြလို့ရှိရင်ဘာလေးတင်လိုက်လို့ရှိရင်အဲစိုင်းတွေဘာတွေထွက်တဲ့ခါကျလို့ရှိရင်လीသူတို့လာပြီးတော့ပြောဒီနေ့ဘယ်လိုအားကြတာဗောဘာဖြစ်လဲညာပဲစိုင်းမှာလဲလာဝယ်ရင်းနဲ့လေအဲ့လိုလေပြောပြဒါအော်ဒါသူတို့ကိုယ့်ရဲ့ page ကိုသူတို့ကြည့်ထားတာဖြစ်မှာပေါ့နော်အဲအဲ့ဒီသဘောမျိုးပါဟုတ်ဟုတ်ဒီတော့ဆိုတာဒါဆိုပုံလေးကြီးဒီတော့တင်တယ်ရှားတယ်ပေါ့ခုနောက်တော့အခုနဲ့ဒီသွားတဲ့ပုံလေးကြီးအမှတ်ရပုံလေးကြီးလေးဖြစ်တာလေးတွေ့တယ်အဲ့ဒါလည်းပြောတော့ဒီကောင်ပြည့်တယ်ပေါ့လားဟုတ်ဟုတ်ပြိသက်ဒါကတော့ချက်ပြရတယ်ဆိုတာလေလေဟိုဘယ်လိုပြောမလဲအမျိုးမျိုးရှိတယ်ပေါ့နော်တချို့တတိယတော့ကို့ကိုအဲ့လိုအပြိုကြီးဘာညာအဲ့ဒီပုံစံမျိုးလေးပဲထင်နေကျွတ်ကြမစင်ညာမှာအခုဒီပြိုထင်နေလို့မစင်ညာမှာပိုတယ်မမရဲ့ဘာဖြစ်တယ်ညာဖြစ်တယ်ဒါပြိသက်ကူလဲကိုကလည်းဒါကလည်းချပြရမယ်သဘောမျိုးရှိတယ်နောက်ပြီးတော့ဟိုအမတ်တရသွားပြီးတော့လဲပါစေချင်တယ်လေပါစေချင်တယ်အဲ့လိုမျိုးပါအဲ့သဘောမျိုးပါပြိသက်လည်းသိစေချင်တယ်ပေါ့နော်အခုလည်းပြချင်လို့ပါဟုတ်ဟုတ်တယ်ပါချစ်ချင်ပါတယ်ပါလေဒါ surprise အဲ့ကျသူမနေ့မှာ surprise ဆိုတော့ဒါဟိုကသွားတာလေဘန်ကောက်သွားရင်းနဲ့ပေါ့နော်ဘန်ကောက်သွားရင်းနဲ့အဲ့လေးပေါ့နော်ကိုကတော့ဟိုအပတ်တရနေတယ်အဲ့ဒါလည်းမသိဘူးဘာဖြစ်ဆိုဒီဟာလေဒီမှာပဲရန်ကုန်မှာပဲထင်တယ်ကိုရဲ့ shopping တွေထွက်နေတော့ဒီနေ့ကိုမေ့နေတာမေ့နေခါကျတော့အဲကုန်အဘူခရောင်းပေါ့နော်ဒီအဲ့မှာဆိုလို့ရှိရင်တန်းစီနေကြတာဘာဖြစ်လို့တန်းစီနေတာလဲမသိဘူးပေါ့နော်အိတ်ဝဲဖို့တန်းစီနေကြတာဒီအိတ်ဝဲဖို့အတွက်တန်းစီရတာဆိုတော့ကိုကမေးတယ်ဒီနေ့လျှော့တာလားလို့ဒီနေ့လျှော့တာလားမဟုတ်ဘူးတဲ့လျှော့တာလည်းလုံးဝလည်းမလျှော့ဘူးတဲ့တန်းစီနေရတယ်ဆိုအဲ့နေကိုကလေဝဲပေါ့နော် तू ကလေဆိုတော့ဟဲ့ကိုကလေနှမျောတာပေါ့နော်ဒါမဝဲဘူးပေါ့နော်နှမျောတယ်ဆိုအဲ့နေဒီ surprise ပေးတာအဲ့နေတော်တော်အဲ့ဝဲဖြစ်သွားတယ်ဟုတ်ပါတယ်အဲ့ဒါကြောင့်ကကိုကြီးကတော့ဘာနေရတာရွေးပေးတာအဲဒီဟာလေးကအစ်စ်ပေါ့နော်ဒီဇိုင်းကဘယ်ဟာတစ်လဲပေါ့ဆိုတာဒါလေးတစ်တယ်ဒါလေးတစ်တယ်တဲ့နောက်ဆုံးဒီဇိုင်းလေးရောက်တာတဲ့အဲအဲ့လိုပြောတော့အမှတ်တရလေးတဲ့ဖြစ်စေချင်တယ်ပေါ့နော်ကိုလည်းဒီဇိုင်းကမရှိဘူးလေမရှိတဲ့ခါကျတော့အားလေးကိုဝေပေးတာပါဟုတ်ဒါလေးကထွက်ထားတယ်ဆိုတော့မသိဘူးလွမ်းနေပေါ့နော်ဟိုတချင်းလေးတွေကတော့လှုပ်ထားတာရှိတယ်ဟိုရိုက်ကူရေးပဲလို့တော့တယ်အခုကစာမွေးဖြေတော့မှမလို့လေစာလှုပ်နေတော့လေရိုက်ကူရေးထားပြီးတာနဲ့စာမွေးဖြေပြီးတာနဲ့မတော့ရိုက်ကူရေးလေးတွေလှုပ်ပြီးမယ်အဲတယောက်တည်းပေါ့နော်တချင်းလေးတွေကအများကြီးဆိုထားပါတယ်အဲသူလဲဟိုဘာတတ်နိုင်သလားပေါ့အခုကိုယ့်ရဲ့အနားမှာလိုက်ပြီးတော့ကူညီပေးပေါ့လိုက်ဆိုပေးတာပေါ့ဇုံရဲလေးတွေတသားဟုတ်ဟုတ်ကဲ့ပါဒါသားကူရောပေါ့လေအဓိကကွာဘလောက်တိအခြေခံအားလုံးရှိတယ်သူ့ကိုဒီချက်ပို့ပြီးတော့မှပြောအားလုံးတောင်းတဲ့စကြံမျိုးရှိတယ်ဒီခေတ်ကြတော့အေးတဲ့ပုံပါတော့အေးတယ်အေးတော့လေတခါကြလို့ရှိရင်လေဟိုပြောမယ်တင်ပေးရတာပေါ့နော်တင်ပေးရတဲ့ခါကျဒါလေးကဒီလိုလေးလှုပ်ရတယ်ဒီလိုလေးပြောရတယ်အဲ့လိုမျိုးလေးတင်ပေးရအရင်စင်ပွဲဖြစ်နေတဲ့ခါကျတော့ဟိုလဲလဲဝဲရှိရမယ်လိန်တာမကောင်းဘူးလဲလဲဝဲရှိရမယ်ဒါကလူကြီးလဲတာပဲရှိတယ်ဟာသူ့အဲ့လိုမျိုးလေးတင်ပြရတယ်သူကရိုးတော့လေသူ့လိုပဲရိုးမယ်ပဲတင်းတယ်အဲ့လိုမျိုးစကားပြောလို့ရှိရင်လဲလေအဲ့လိုမျိုးရိုးနေတော့ဟိုနည်းနည်းပါးပါးတွန်းနေရတာပေါ့အဲ့လိုမျိုးပါဟုတ်သူကလည်းဖြူရဲဆိုတော့အားလုံးကဖြူပဲချင်ဟုတ်တယ်အဲ့လိုမျိုးထင်တော့ပြော
ပြောပြရတာလေဒါလေးလုပ်ရင်တော့ဒီလိုဖြစ်သွားမယ်နော်ဒါလေးဆိုဒီလိုမျိုးပြောပြရတာပြန်စဉ်းစားကြည့်အဲအဲ့လိုမျိုးလေးတွေပေါ့ပြောပြအေးတဲ့ထဲမှာပါပါတယ်လို့ဟုတ် TikTok ကတော့အခုခက်ကတော့ဟုတ်တယ်အခုကအရင်တုန်းကဆိုမသွန်လို့စပြီးတော့ပေါက်တဲ့ချိန်မှာ TikTok ဆိုတာမသွန်သိမ့်မသိဘူးကိုကတော့လေဟိုပေါ့အကြီးပိုင်းလေးဖြစ်သွားလို့ဖြစ်မှာပေါ့အခုခက်ကလေးတွေကတော့ TikTok ကိုအရန်ကိုစိတ်ဝင်စားတယ်လှုပ်လဲလှုပ်တတ်တယ်တချင်းတစ်ပုတ်ကိုအစ်စ်တင်လိုက်ပြီဆိုတော့ TikTok ကိုသူတို့ကမျိုးစုံလုပ်ကြတယ်။ဒါမှမဟုတ်သူတို့ကလည်းဒီကေကြတော့မကျွမ်းမှုဒီဟာတွေလုပ်ဖို့အတွက်အဲ့လိုမျိုးဆိုတော့ TikTok မှာပေါက်တယ်ဆိုပေမဲ့ TikTok မှာတစ်ခါကျ view ကအရန်များတယ်။တစ်ခါကျတော့ရှင်ကြည့်တဲ့လူကလည်း page မှာအရန်များတယ်။ဒါပေမဲ့တချင်းတွေကအပြင်မထွက်လာဘူး။ကြည့်တာနဲ့အပြင်ထွက်တာနဲ့မတူဘူး။အရန်ပေါက်တဲ့တချင်းကလည်းလူပြောမဲ့တောင်းခံရခြင်းမှာတောင်းခံရတာ။တချင်းတစ်ပုတ်ပေါက်တာနဲ့လည်းမရပြန်ဘူး။အခုပုံစံမျိုးပါလေဟိုကဘတ်စုံပေါ့နော်အဲ့လိုအဆင်ပြေမှာပေါ့ TikTok မှာပောက်တာတော့ဟိုတော်တော်များများတော့ဆော့ကြတယ်ဝိုင်းပြီးတော့ဆော့ကြတယ်လူသိသွားတာပေါ့နော်အဲ့လိုမျိုးပေါ့တကယ်တမ်းကျတော့ခိုင်မာဖို့လိုတယ်လေတချင်းတစ်ခုကခိုင်မာဖို့လိုတယ်အဲ့လိုမျိုးအများနဲ့ရရှိပေါ့နော်ခက်ခက်မမာလေးဖြစ်ဖို့လိုပါတယ်ဟာတချို့တလေကျတော့လည်းမသွန်ကြည့်ပါလေဒီဟို page မှာဆိုလို့ရှိရင် view တွေအများများတယ်ဒါပေမဲ့တချင်းကအပြင်မထွက်လာဘူးတကယ်တမ်းကျတော့အပြင်မှာလဲ hot နေရမှာဒီတချင်းကအဲ့လိုမျိုးလေအဲ TikTok မှာလဲလို့ပေါ့ page မှာလဲ hot တယ်ဒါတချင်းကကြိုက်တယ်ပေါ့အဲ့လိုမျိုးဒါပေမဲ့တော်တော်များများကတော့အခုခက်ကတော့ TikTok မှာပဲလောက်ကြတာများပါတယ်ဒါလဲ TikTok မှာပေါက်တာလဲပေါက်တာတစ်မျိုးပါပဲပေါ့နော်ဒါပေမဲ့အားလုံးပေါက်စေချင်တယ်လေနော်အပြင်မှာလဲပေါက်စေချင်တယ် TikTok လဲပေါက်စေချင်တယ်အဲ့လိုမျိုးပါဟုတ်ပါဘူးဘယ်တော့အ TikTok တကယ်တမ်းပြောလို့ရှိရင်ကြွကြွချင်းမတုံးတက်ဘူးမတုံးတက်တော့ဘူးဘယ်လိုပြောမလဲတခါကြလို့ရှိရင်ကိုလှုပ်တာမှ TikTok ကိုရိုက်ပြီးတော့ save တာမှပဲပျောက်သွားတယ်အဲ့လိုမျိုးမကြွမ်းဘူးလေအဲကို့တချင်းလေးတွေကဟိုချုပ်တလေစာလေးတွေပို့ထားတယ် TikTok ကလည်းအများအန်းသုံးနေမှာအများအန်း reply ပြန်နေမှာသူလည်း message messenger လိုမျိုးပဲအများအန်းပြောနေမှာအဲ့လိုမျိုးလေးလေမတုံးလို့ကြတော့ကိုမအားတာနဲ့စီပွားရေးတစ်ဖက်နဲ့အဲကိုရဲ့တချင်းအဲ့လိုမျိုးတွေနဲ့ဆိုတော့ဒါကိုတိတ်ပြီးတော့မလို့ဖြစ်ဘူးပေါ့နော်ဟိုဆော့ဆော့ကြပါလေတချို့ကလေးလာပြတယ်ကိုယ့်ရဲ့ messenger မှာအဲ့လိုပြောတော်ရမှာတို့ဘာလို့ဆော့ထားရလဲဆိုလို့ရှိရင်သူတို့ဆော့ထားတာလေးရလဲတကယ်တဘာဝကြတယ်ရေးရတယ်ပေါ့နော်ဒါပေမဲ့တခါကြလို့ရှိရင်တနေ့နေ့ကိုအားရနေမှာသူတို့ရဲ့ဆော့ထားတဲ့ကိုအရင်သဘောကြတဲ့အပုပ်လေးတွေကိုတင်ပေးဦးမှာပေါ့အဲ့ဒါမှလည်းသူတို့လည်းအရင်သဘောကြဝါရအောင်လေဟုတ်ပရိသတ်ကဘယ်လိုပြောမလဲဆော့တာတော့ကိုကတော့အရင်ကြီးတော့မဆော့ရဲဘူးလေနည်းနည်းပပပဲကိုယ့်ရဲ့ပုံစံနဲ့ကိုယ့်ရဲ့အသက်အရွယ်နဲ့ဆိုတော့အနေတော်လေးပဲပေါ့ကိုယ့်သချင်းလေးတွေမှာပေါ့အဲ့လိုဟုတ်ပါဘူးအဲ့ဒါကြတော့အဓိကဘယ်လိုလဲပြဿနာကိုတိတိကျကျလို့လားဟိုမှာကိုယ်ကကြားတော့လည်းရေးချက်တဲ့လူတွေပြောင်းလာဟုတ်ပါတယ်အဲနည်းနည်းပပစော့ကြည့်တာပေါ့စော့ကြည့်တယ်ဆိုတာ TikTok မှာလဲဟိုကပေါ့အဲကိုယ်လဲစော့တယ်ပုံစံမျိုးလေးပါဘူးလိုမျိုးအရင်ကြီး crazy ပုံစံမျိုးတော့မဟုတ်ပါဘူးပေါ့နော်ကိုယ်လဲမကြွမ်းကျင်တဲ့အတွက်ကြောင့်လေအဲ့လိုမျိုးဒီကတော့ TikTok ဟုတ်ပါဟုတ်ပါတယ်ဒါ TikTok page ကို TikTok ပေါ့အကောက်ပေါ့ရှိတယ်ဆိုလို့ရှိရင်ဒါလည်းကိုကနည်းနည်းပါးပါးဟိုလုတ်ထဲပေါ့အဲ့အဲ့လိုမျိုးပါအမြဲနေ့တိုင်းတော့မဟုတ်ပါဘူးဒါပေမဲ့ဘယ်ဟာပြည့်အမြဲတမ်းလုတ်နေရင်တော့ကောင်းတယ် page ပဲဖြစ်ဖြစ် TikTok ပဲဖြစ်ဖြစ် YouTube ပဲဖြစ်ဖြစ်အမြဲတမ်း current ဖြစ်နေရင်တော့ကောင်းတာပေါ့မသွန်လို့ကြတော့ဟိုဟိုမလုတ်ဖြစ်ဘူးပေါ့နော်အဲ့လိုမျိုးတစ်ဆိုင်မမတ်နဲ့ဟိုမအားလို့ပါအဲ့လိုမျိုးလုတ်နိုင်ရင်တော့ကောင်းတာပေါ့ဘာဖြစ်ဆိုတော့ဟိုနီးတာပေါ့အောင်မြင်မှုပို့ပြီးတော့နီးဆက်တယ်အများအန်းစူးစမ်းနေတာပဲဒါလည်းစူးစမ်းနေတာပဲတော်တော်လည်းဒါ तू စူးစမ်းနေတာပဲ तू မနေ့ကကြာဘာတင်ကောင်းမလဲ तू စူးစမ်းနေတာ page မှာလည်းဘယ်လိုလုပ်ပြရင်ကောင်းမလဲ तू စဉ်းစားဒါစူးစမ်းနေတဲ့အပိုင်းပဲလေစူးစမ်းရင် तू စူးစမ်းတဲ့ရလက်ကတော့ तू ရမှာပဲမသွန်လို့ကမစူးစမ်းတာမဟုတ်ဘူးမအားလို့တခါကျရင်မလုပ်ဖြစ်တာတခါကျလို့ရှင်အကျွေးတွေအများကြီးကြံတယ်အကျွေးတွေအများကြီးအော်ဒီဟာလေးတွေတခါကျပုံတွေကဟိုဖြတ်ချင်နေပြီဖုန်းတွေလည်းပြည့်ကုန်ပြီအဲအဲ့လိုမျိုးဆိုတော့မတင်ရအောင်တခါကြလို့ရှင်တင်နေဆိုတာလဲကိုယ့်ရဲ့ memory လေးတွေအော်ဒီချိန်မှာငါဒီနေရာလေးကိုသွားခဲ့တာဒါလေးတွေငါလုပ်ခဲ့တာအဲ့လိုမျိုးလေးတွေသိစေချင်လို့တင်တဲ့သဘောမျိုးပါပဲဗောနော်အဲ့လိုမျိုးပါဟုတ်ကဲ့ပါအဲ့လိုဝါပိတ်တက်ကြတာဒီခုမှလည်းတော့အားသေးတာလည်းဟုတ်ကဲ့ဆိုလို့ရှင်ဒီမှာလည်းမာလူ follower များလည်းဆေးရောက်ထမ်းပါလေပါဟုတ်ကဲ့အဲ့ဒီပေါ်ကိုပိတ်တက်ပြီးတော့ဒီလိုကျေးဇူးတင်ပါဟာကျေးဇူးတင်ပါတယ်ဘာလို့ဆိုတော့မသွန်သွန်ဖြစ်လာဖို့အတွက်ကနော်ပရိသတ်တွေအားပေးလို့ဖြစ်လာတာဒါကြောင့်မတော့အမြဲတမ်းဆူတောင်းပေးတယ်အဲ YouTube မှာအားပေးကြတဲ့ပရိသတ်တွေကတော့နေတာပေါ့နေတဲ့ဆိုတာဒီလောက်လောက်မရှိဘူး YouTube ကလည်းတွန်တော်မကြည့်တတ်ဘူးလေအဲဒါပေမဲ့တိုင်းတာတစ်ခုထိပေါ့နော်ဟုတ်မတော့လက်ခံအားပေးကြတဲ့အတွက်ကြောင့်မတော့အများကြီးဝမ်းသာတယ်ကျေးဇူးလည်းတင်တာပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါအဲတော့ချစ်ကြတဲ့ပရိသတ်တွေအားလုံးအထူးပဲကျေးဇူးတင်ပါတယ်ပရိသတ်တွေအတွက်လည်းတော့အမြဲတမ်းမေတ္တာပို့ပြီးတော့ဆူတောင်းပေးနေပါတယ်ပေါ့နော်အချင်းလေးတွေအစ်စ်ကလေးပြိသက်အတွက်မတော့နေပြီးတော့ဟိုမကြမကြပေါ့နော်တင်ပေးမှာပါလို့အားလုံးကျေးဇူးတင်ပါတယ်ရှင်